မင်္ဂလာပါကျွန်တော်တို့ set new channel လေးကနေပြန်လဲကြိုဆိုလိုက်ပါတယ်အခုကျွန်တော်ရောက်ရှိနေတဲ့နေရာကတော့ဒါတင်ကန်းကျွန်းမြို့နယ်ဆံပြစီမှတ်တိုင်ပြီးနောက်တမှတ်တိုင်ဘဝမြင့်မှတ်တိုင်ကနေပြီးတော့လမ်းနည်းနည်းတော့ရှောက်ရတယ်ရှောက်ပြီးတော့သွားတာပေါ့နော်ရှောက်ပြီးတော့လမ်းတစ်ခုတည်းကိုချိုးပေါ့အဲ့လမ်းတစ်ခုတည်းမှာဘာရှိတာလဲဆိုတော့အသက်မွေးမှုပညာတင်တန်းကျောင်းဆိုတာတစ်ခုရှိတယ်အဲ့တင်တန်းကျောင်းကဒါလွန်ခဲ့18နှစ်ကျော်လောက်တည်းကရှိတာသူကအခြေခံပညာအထက်တန်းအဆင့်သမားတွေအကုန်လုံးတက်ရောက်လို့ရတယ်အသက်မွေးဝမ်းကြောင်းနဲ့ဆိုင်နဲ့ပညာရည်တည်တင်ပြီးတာပေါ့နော်ဥပမာဟိုပရိဘောဂလုပ်ငန်းလိုမျိုးဟိုခရီးစော်တာတို့ဘာတို့ပေါ့နော်နောက်တခြားပေါ့နော်ခရီးစော်တာမျိုးနောက်ပြီးတော့ဟိုဟိုတယ်လုပ်ငန်းနဲ့ပတ်သက်လို့စိတ်ဝင်စားတာမျိုးရှိရင်လေဟိုဟိုတယ်နဲ့ပတ်သက်တဲ့တင်တန်းမျိုးတွေလည်းရှိတယ်လို့သိရတယ်ကျွန်တော်အဲ့ဒီကြောင်းကြောင်းအခုသွားပြီးတော့စုံစမ်းဖို့ကြောက်နေတာပေါ့အခုတော့ဒါကြောင်းကိုမြင်ရတယ်ဒါကြောင်းဆောင်နေရတော့အစ်တတွေပဲကျွန်တော်နည်းနည်းထပ်သွားပြီးတော့ဆက်စုကြည့်ပါမယ်ခင်ဗျာဟိုဘာကြောင့်ကျွန်တော်ဒီတင်တန်းကြောင်းကိုအခုရွေးချယ်လဲဆိုတော့ကျွန်တော်တို့တွေကဒီငယ်စဉ်ကစပြီးပညာတွေသင်တယ်တက္ကသိုလ်ဘွဲ့ရတဲ့အထိသင်ကြရတယ်ပေါ့နော်သင်ပြီးွားရင်မိမိတက်ကြွန်းနဲ့ဘာသာရပ်နဲ့မဟုတ်ပဲနဲ့တခြားလုပ်ငန်းခွင်တွေကိုဝင်ရောက်ချရတယ်လေအဲ့ဒါကြောင့်ကျွန်တော်ဒီဟိုအခြေခံပညာအထက်တန်းအဆင့်နဲ့တက်ရောက်လို့ရတဲ့ဒီတင်တန်းကြောင်းကိုကျွန်တော်စတင်လေ့လာနေတာဖြစ်ပါတယ်ဒါနိုင်ငံတော်အတိုင်းပင်ခံပုဂ္ဂိုလ်တော်အောင်ဆန်းစုကြည်ပုံရိပ်နဲ့ကြော်ညာရတာကိုလည်းတွေ့ရပါတယ်ဒီအထက်တန်းအဆင့်တက်ရောက်ဖူးသူတွေဒီတက္ကသိုလ်အဝေးတွင်တက်ရောက်နေတဲ့သူတွေအသက်မွေးပညာတစ်ခုခုလေ့လာလို့သူတွေအတွက်တင့်တော်တယ်လို့သိရပါတယ်ဒီနိုင်ငံတော်အတိုင်းပင်ခံပုဂ္ဂိုလ်ကပြောပါတယ်ဒီအသက်မွေးဝမ်းကြောင်းပညာရေးဆိုတာတွေမိမိရဲ့မူလပီသဝါဒနာနဲ့မိမိကိုယ်ကိုသိရှိနားလည်သဘောပေါက်မှုအပေါ်အခြေခံတာကြောင့်ဒီဒုတိယဒန်းသာပညာရေးဖြစ်သတ်မှတ်လို့မရပဲပထမဒန်းသာပညာရေးလို့သတ်မှတ်ရမှာဖြစ်တယ်လို့ဒီနိုင်ငံတော်အတိုင်းပင်ခံပုဂ္ဂိုလ်ထောင်အောင်ဆန်းစုကြည်ကပြောဆိုခဲ့ပါတယ်ခင်ဗျာဟုတ်ကဲ့ပါအခုဒါကျွန်တော်တွေ့နေရတာအသက်မွေးမှုအတတ်ပညာသင်တန်းကြောင်းမှာကျွန်တော်အခုလာရောက်လည်လာနေတဲ့ကျောင်းကြီးဖြစ်ပါတယ်ဒီကျောင်းမှာဆိုရင်ဒီစုံဦးတီထွင်ဒီလူငယ်လုပ်ငန်းရှင်သင်တန်းတွေရှိတယ်ဒီဟိုတယ်နဲ့အဲဝစ်ပြုမှုဆိုင်ရာသင်တန်းတွေရှိတယ်နောက်တတ်ထုပစ္စည်းထုတ်လုပ်မှုသင်တန်းတွေရှိတယ်ဒီတတ်ထုပစ္စည်းထုတ်လုပ်မှုသင်တန်းမျိုးတွေဆိုတာဒါတွေကလောကထမင်းမငတ်တဲ့ဒါမိမိဟိုပါထမင်းသားလက်မှတ်သင်တန်းတွေဖြစ်နောက် electrical သင်တန်းတွေရှိတယ်တင်တန်းတွေကတော့လုံးဝဟိုအသေးကြရတယ်ဘဝအမှားကန်ရဲ့ရှိပဲတင်တန်းမျိုးစားတွေပဲတခြားအမျိုးစားတွေလည်းရှိပြီဘောကတင်တန်းမျိုးတွေလည်းရှိတယ်ကျွန်တော်အစောပိုင်းကပြောသလိုဟိုနောက် commercial assistant လို့တင်တန်းမျိုးတွေလည်းရှိတယ်တင်တန်းတွေကတော့အများကြီးပဲဗျာဟိုအသေးစိတ်သိကြတော့ဒီတင်တန်းကြောင်းလာပြီးတော့စုံစမ်းတင်တယ်နောက်တပ်မွေးဆရာဖြစ်နီးပြတင်တန်းတွေလည်းရှိတယ်နောက် company တွင်ဆရာဖြစ်တင်တန်းတွေလည်းရှိတယ်ဆိုတော့တော်တော်ကြီးကိုထိရောက်မဲ့တင်တန်းနေလို့ပြောရင်လည်းကျွန်တော်အစီအစဉ်လေးကိုနှီးကောင်းချုပ်ပြရသည်ကျွန်တော်ရဲ့ YouTube channel လေးကိုလည်းကြိုက်နှစ်သက်ခဲ့တဲ့ဆိုရင် Subscribe လုပ်ထားပေးဖို့တောင်းဆိုပါရစေအားလုံးကိုကျေးဇူးတင်ပါတယ်